ကဲရှင်မင်းနဲ့ထဲဗဒဗဒတဲ့ငုံမထားနဲ့သူများလူတွေကျွေးအောင်မှာသူများလူတွေကျွေးအောင်မှာဗဒတဲ့ငုံမထားနဲ့လာပြီးတော့ဟုတ်ပြီပါဟုတ်ပါပါတို့ဒါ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 ညမနဲ့အချိုတဲအောင်မလားကိုညညညမအချိုနဲ့တဲအောင်ပြောပါဇက်တဲအောင်လားပသောင်းအောင်လားကိုးနေလို့လေကိုးနေလို့လေကိုးနေလို့ကိုးနေလို့ပါဇက်ပသောင်းအောင်လားညညညညညမကမြေတလုံးမယူပါညတော့အများကြီးမယူညကလေးစီလေးညညညဒါမီတားလေးကျူလိုက်အောင်တားလေးကျူလိုက်နောက်လေးရမပြန်လာခဲ့မယ်လို့နော်တားလေးကိုတခြားတောက်ချောက်တာနော်ကမ်းအားလုံးပဲအဲ့လိုမျိုးရောက်စားလေးကြွေးပါကုသရရပါတယ်ပြီးရရင်တော့ကျော်တို့ကိုယ်တိုင်မုတ်တွေကြွေးလာတဲ့ခါမှာအမိုက်တွေကိုလက်လက်စပဲမပြစ်သွားကြပါနဲ့အိတ်ထောက်ထည့်ပြီးတော့ပြန်လဲတင်းစီးွားပါနော်ဒါမှမြန်မာလူမျိုးတွေကိုဝင်းရှိတော့ဘူးနော်ရှိတော့ဘူးဟောတာပြန်ပြီကမ်းပါဘယ်ဘယ်ဟုတ်ဆက်ခဲ့ပါတယ်ဘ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 ယ